မေးတဲ့များအလုံးမင်္ဂလာပါ2013ခုနှစ်ကထွက်ရှိခဲ့တဲ့ American Hatha Drama ဇာတ်ကားဖြစ်တဲ့ Delivery Man ကိုတင်ဆက်ပေးချင်ပါတယ်ဇာတ်ကားကထုံကြီးဆိုတဲ့လူတစ်ယောက်ကသူ့ရဲ့မိသားစုအသားဆိုင်ကိုလာနေတာနဲ့စတင်ပါတယ်အဲဒီမှာသူ့ကိုနားကပ်ပြီးတော့သူ့တိုက်ခန်းမှာမြေမဲစိုက်ပြိုရဲလုချင်လို့ကုင္စီတောင်းတယ်သူ့မှာဒေါ်လာ1000လောက်အကြွေးတင်နေလို့ပါလို့ပြောလိုက်တော့သူ့ကိုကသူ့ကိုသနာသွွားပြီးတော့မကူညီနိုင်ဘူးလို့ပြောထုတ်လိုက်ပါတယ်သူ့ကိုကမကူညီပေးမယ့်ဘာဖြစ်လို့များဒီလောက်အများကြီးအကြွေးတင်နေရတယ်လဲဆိုပြီးတော့အမေးတူသေးတယ်ထုံကြီးမဖြေနိုင်သေးခင်သူ့အဖေရောက်လာပြီးတော့သူ့ရဲ့မိသားစုဂျာစီအကြောင့်တတိပေးလိုက်ပါတယ် အဲ့နောင်ထုံကြီးကရှေ့သမပြဘန်ရစီသွားပြီးတော့ပတ်စံချေးပေးမယ်ဥပရိယုတ်ကြည့်ပြီးတော့အငင်းခံရပြန်တယ်။အဲ့နောင်ဂျာစီဆိုင်လေးစီသွားတော့လဲဆိုင်ရှင်ကဆိုင်ကိုပိတ်ဖို့လုပ်နေပါတယ်။သူကဂျာစီလေးတွေတော့ယူပြရစေလို့တောင်းနေတော့သူကားကိုဘဲဥတလုံးကတန်တက်ဖို့ပြနေတာကြောင့်ရတယ်။အဲ့နောင်သူကစာအုပ်ဆိုင်သွားပြီးတော့မြေမဲဆိုင်ပြုံးနည်းနဲ့ပတ်သက်တဲ့စာအုပ်တွေသွားဝယ်ပါတယ်။ ဆိုင်ကနေထွက်လာတော့ကားကိုနေရမှန်မှမရက်မိပြန်ဘူးဆိုတော့ကိုသိသွားတယ်။အဲဒီညမှာသူ့ကိုကိုဂျာစီတွေအကြောင်းပြောနေနေတဲ့တွေ့ပင်ဆိုင်နေတယ်။အဲဒီချိန်မှာပဲအပြင်ဘက်ကအတန်းကြတော့ထွက်ကြည့်တော့ဂျာစီတွေထားထားတဲ့သူ့တယ်လီပိုတဲ့ကားကဆွဲယူသွားတာခံလိုက်ရတော့ကိုမြင်လိုက်ရပြီးတော့တွေးတက်သွားတယ်။အဲဒီနောက်မှာတော့သူတို့ဘတ်စကတ်ဘောအတင်တက်ပုံရိုက်တော့သူ့တယောက်ပဲဂျာစီပါတော့တယ်။အဲဒီနောက်ထုံကြီးကသူ့ဣမာစီသွားတယ်။အဲဒီချိန်မှာဣမာကသူ့မှာကိုဝင်းကြီးရှိနေပြီလို့ပြောပါတယ်။ဒါကိုကြားပြီးတော့ထုံကြီးတယောက်ငါလူဖြစ်ပြီကွာလို့ထားမော်တဲ့အပြင်စိတ်ပန်းညစ်သွားပါတယ် အိမာကဒီကိစ္စကိုသူ့တယောက်နဲ့တာဝင်မှာယူနိုင်ဘူးလို့ပြောလိုက်တယ်။အဲဒီနောက်ထုံကြီးနဲ့ရှေ့နေတယောက်ဖြစ်တဲ့သူ့ပေါ်တာဘတ်တင်စီသွားပြီးတော့အိမာရဲ့ကိုဝင်းကြီးအကြောင်းပြောပြပါတယ်။ပြီးတော့ပထမမတော့သူ့ကြောက်သွားပြန်မယ်။ဒါလေးကသူ့ဘွားရဲ့အလှပအောင်အရာဖြစ်လာမယ်လို့ယုံနေကြောင်းထပ်ပြောတယ်။ဘတ်တင်ကတော့ကလေးကြီးတိုင်းနဲ့ကလေးအဖေဖြစ်ရတာဘလို့တာဝင်ကြီးကြောင့်ဩဝါဒတွေညှို့ကြပါတယ်။အဲဒီနောက်သူ့အိမ်ပြန်လာတော့သူ့တိုက်ခန်းမှာတယောက်ယောက်ရှိနေတာကိုသတိပြုမိသွားပါတယ်။ဒါကြောင့်မို့ဘေ့စ်ဘောရိုက်တော့ကိုဆွဲယူပြီးတော့အခန်းထဲပြေးပြင်းဝင်လာတော့လူတစ်ယောက်ကိုတွေ့လိုက်တယ်။ထိုလူကကိုတိုနီဖြစ်ပြီးတော့မျိုးဘွားရဲ့တူလောင်းနဲ့ဆေးကန်းကအကျိုးဆောင်ရှိနေတဲ့ဖြစ်ကြောင်းမိတ်ဆက်တယ်။ ထုံကြီးကအကြွေးလာတောင်းတာဖြင့်ပြီးတော့သူ့ကိုယ်သူထုံကြီးမဟုတ်မှန်းသိသွားအောင်နိုင်ငံခြားစကားနဲ့ပြောလိုက်ပါတယ်။ဒါပေမဲ့ရှေ့နေကသူ့ထုံကြီးမန်းသိနေပြီးပြီးတော့ Starbucks အမည်နဲ့သူ့ရေးကတ်ကိုစပန်တွေ663ကျိန်လုခဲ့ပြီးပြီးတော့အဲဒါတွေအကုန်လုံးကိုလည်းအမျိုးသမီးဖောက်တဲ့တွေကိုပေးခဲ့ကြအောင်။ဒါကြောင့်မို့လို့ထုံကြီးမှာဇီဝဗေဒရ၊ကလေး933ရောက်ရှိနေကြောင်းရှင်းပြပါဗါတယ်။ပြီးတော့အဲ့ဒီကလေးတွေတက်142ရောက်ကထုံကြီးအကြောင်းကိုသိကျင်နေကြကြောင်ထပ်ပြောပါဗါတယ်။အဲဒါကထုံကြီးကသူ့ရဲ့ identity နဲ့ပတ်သက်ပြီးတော့စေကတ်ဘက်ကကာကွယ်ပေးဖို့လက်မှတ်ထိုးတာပြိုင်မယ်။ကလေးတွေဘက်ကလည်း degree ဆန်နဲ့ပတ်သက်ပြီးတော့တရားဝင်သိနိုင်ဖို့တရားစွဲ နောက်ရက်မှာထုံကြီးကဘားတန်စီသွားပြီးတော့သူ့ကြုံနေရတဲ့တရားဆွဲဆိုမှုကိုဆွေးနွေးလေဘားတန်ကဒါကရှုပ်ထွေးတဲ့ case ဖြစ်ပေမဲ့သူလိုက်ပေးနိုင်မယ်လို့ပြောပါတယ်အဲဒီနောက်ဘားတန်ကထုံကြီးရဲ့ကလေး140နှစ်ယောက်ရဲ့အချက်အလက်တွေပါတဲ့စာရွက်ကိုယူပြီးတော့ဖွင့်မကြည့်ဖို့အကြံပေးတယ်အိမ်ပြောက်တော့ထုံကြီးကတငငင်းစကားကိုနားထောင်ပြီးတော့စာရွက်ကိုဖောက်ပြီးတော့သူ့ကလေးတယောက်ရဲ့အချက်အလက်ကိုကြည့်လိုက်ပါတယ်နောက်ရက်မှာထုံကြီးကဘားတန်စီသွားပြီးတော့သူ့ကလေးတယောက်ကစားနေတဲ့ကစားပွဲတစ်ခုကိုအတူလိုက်ကြည့်ဖို့ပြောတယ်အဲ့ဒါကလည်းသူ့ကလေးက MBA ကစားသမားတယောက်ဆိုတာသိသွားပါတယ်သ ूत သားအေးတင်ကနံမကြီးကစားသမားဖြစ်ပြီးတော့အဲ့ဒီပွဲမှာသူ့အစ်င်းအနိုင်ရမယ့်ဘောလုံးကိုတော့မှຄວင်း အဲဒီကလည်းထုံကြီးနဲ့သူ့ရဲ့ဒူးမနာသားလေးအတွက်အရန်ကိုကုံယူသွားပါတယ်။နောက်ခမ်းမှာထုံကြီးကအီမစီသွားပြီးတော့သူ့ကလေးအတွက်ကဘာမစိုးလို့မှဖြစ်ပြီးတော့သူကဖားခင်ကောင်းတယောက်ဖြစ်ကြောင်တသက်ပြမယ်လို့ပြောလိုက်တယ်။အဲဒီနောက်ထုံကြီးကသူ့ကိုအသားဆိုင်သွားပြီးတော့သူ့အီးစားနဲ့ကိုဝင်းကြီးရှိနေပြီးဖြစ်ကြောင်သွားကြတော့အကုန်လုံးကသူ့အတွက်ဝမ်းသာသွားကြပါတယ်။နောက်ရမှာနောက်ထပ်သူ့ဒူးမနာသားခင်မောင်ရှိတဲ့ကော်ဖီဆိုင်ကိုသွားတယ်။သူကကော်ဖီတစ်ခွက်မှာပြီးတော့သူ့သားကိုမကြခဏပြုံးမှုအကျံပေးပါတယ်။ အဲဒီမှာခေမောင်ကသူ့ဒီ coffee ဖျော်တဲ့အလုပ်မှမပြောကြောင်းနဲ့သူကမင်းသားတစ်ယောက်ဖြစ်တဲ့အကြောင်းဒီ coffee ဆိုင်မှာတောင်းတင်နေလို့ဇတ်ဆောင်နေရာကနေပါဝင်ရရ့့ audition တစ်ခုကိုလွတ်သွားလို့မပြုံးနိုင်လိုက်ဖြစ်ကြောင်းချေဟန်လက်ဟန်နဲ့ပြောပြပါရစေ။အဲဒီနောက်သူ့ရဲ့ဘန်ကားထဲမှာထိုင်စင်းစားပြီးတော့ထုံကြီးက coffee ဆိုင်နဲ့ပြန်ဝင်လာတယ်။ပြီးတော့သူ့ကားတော့ကိုပြေးပြီးတော့ဆိုင်ကိုသူ့စောင့်ပေးမှမို့လို့မင်းသွားပြီးတော့ audition ဝင်လိုက်တော့လို့ပြောပါရစေ။ ခင်မောင်ကပထမတော့တွန့်ဆုံနေသေးပေမဲ့နောက်ကျတော့သဘောတူလိုက်ပါတယ်။အဲဒီနောက်မှာတော့ coffee ဆိုင်မှာလူတွေတန်းစီနေတာကိုမြင်ရပါတယ်။ဒီထဲမှာစိုင်းပိုင်ရှင်လည်းပါနေပါတယ်။ထုံကြီးကခင်မောင်ရဲ့ကိစ္စကိုရှင်းပြတော့ခင်မောင်ကအတော်ညံ့တဲ့သယုတ်ဆောင်လို့ပြောသလိုအလောက်လဲဖြုတ်လိုက်တယ်။အဲဒီနောက်မှာခင်မောင်ကသူ့ရွေးခန့်ရာကြောင့်ပြောတော့ထုံကြီးနဲ့သူ့သားအတွက်ဝမ်းသာသွားပါတယ်။အဲဒီညမှာဆော်ကျော်သက်ကောင်မလေးတစ်ယောက်ကိုထုံကြီးကတွေ့ကြည့်တယ်။ပြီးတော့ကောင်မလေးက pizza မှာတော့သူက delivery တမားဟန်ဆောင်ပြီးတော့ကောင်မလေးအခန်းထဲကိုဝင်လာပါတယ်။အဲဒီမှာသူ့သမီးမှာငွေကြေးပြဿနာကြုံနေရတာကိုကြားသွားတယ် သူသမီးခင so the ်သူဇာကပီဇာကိုစပွဲပေါ်ထားခဲ့ပြီးတော့ထွက်သွားဖို့ပြောတယ်အဲ့မှာသူကသူ့ကုမ္ပဏီရဲ့ policy အရဘာညာပြောပြင်မယ်ဘာတုံ့ပြန်တန်မလဲမကြတော့အခန်းထဲကိုဝင်ကြိလိုက်ပါတယ်အဲ့ဒီမှာသူသမီးကဆေးလွန်ပြီးလဲနေတာကိုတွေ့သွားတယ်သူသမီးကိုဆေးရုံအမြန်ခေါ်သွားပြင်မယ်လဲတိတ်မကြခင်ထွက်ပြေးသွားတော့ထုံကြီးလည်းအံ့အားသင့်သွားပါတယ်ကံကောင်းတော့သူနာပြုတစ်ယောက်ကသူ့ကိုဖမ်းမိသွားတယ်အဲ့ဒီမှာထုံကြီးကသူသမီးကိုအော်ခေါ်ပြီးတော့သူကဘသူဆိုတာကိုဆရာဝန်ကိုလည်းပြောပြလိုက်တယ်ခင်သူဇာကတော့သူ့ကိုသမီးလို့ခေါ်တာရှက်တင်ကြောင်းဘာညာပြန်ပြောတယ်အဲ့တော့မှာဒေါက်တာကသူတို့မှာဆေးဖြတ်ပေးတဲ့ program ရှိပြ အဲဒီနောက်မှာထုံကြီးကသူ့သမီးကိုနားချတော့ခင်သူဇာကသူ့ဘာသာဖြတ်ပါမယ်လို့ပြောတယ်။ဒါပြင်သူ့မှာအလုပ်ရှိနေတော့ဆေးဖြတ်တဲ့စီကိုတားလာနေအလုပ်ပြုတ်သွားမှဖြစ်ကြုံရှင်းပြပါတယ်။အဲဒီနောက်မှာထုံကြီးကသူ့သမီးကိုသူ့အခန်းကိုခေါ်လာတယ်။အဲဒီကနေဆေးဖြတ်တဲ့စီကိုဇုံမပုတ်ပေးခဲ့တဲ့အတွက်မမသာသွားဘူးဆိုတာသိလာပါတယ်။နောက်ရက်မှာခင်သူဇာအလုပ်လုပ်နေတဲ့အဆောင်အုံရဲ့အပြင်ဘက်ကနေထုံကြီးကအဆောင်နေတယ်။အဲဒီကနေခင်သူဇာထွက်လာတော့သူ့အမှန်တွေပြောတာမှန်သိပြီးတော့ပြောသွားပါတယ်။အဲဒီနောက်မှာထုံကြီးကအခန်းထဲကတစ်ပင်တွေအကုန်လုံးလွှင့်ပစ်လိုက်တယ်။ပြီးတော့နိုင်ရံမှာသူ့ကလေးတွေရဲ့ profile တွေက ắt ထားလိုက်ပါတယ်။ ပြီးတော့ tủ ခလေးတွေကို tủ နေ tủ ခံနေလိုက်ရတယ်။အဲဒီနောက်မှာလမ်းဘေးမှာတီးမှောက်ရတဲ့ငွေကြေးတောင်းခံနေတဲ့တယောက်ကိုသွားကြည့်ပြီးတော့အချား tủ တွေကိုလည်းနားထောင်ပြီးတော့ပတ်စံပေးကြဖို့လိုက်ပြောပါတယ်။ပြီးတော့ tủ ပတ်စံအချုပ်ကိုပန်းကြံမှာတိုးကိုင်းလုံးနေတဲ့တယောက်စီသွားပြီးတော့ဖြုတ်တယ်။ပြီးတော့အများပြည်သူသုံးရေကူးကန်ကိုသွားပြီးတော့အဲဒီမှာအတက်ကြယ်သမားလုံးနေတဲ့ tủ သားတယောက်ကိုသွားကြည့်ပါရတယ်။ပြီးတော့ဘားတစ်ခုကိုသွားပြီးတော့မူးနေတဲ့ tủ သားတယောက်ကိုအိမ်ပြန်ပို့ပစ်တယ်။နောက်ပြီးလက်သေးခြေသေးပြုပြင်ပေးတဲ့ tủ သမီးတယောက်ကိုတွေ့ဖို့သူက customer ဆန်ဆောင်ပါတယ် နောက်ပြီးတော့ tủ အခြားသမီးတရားနောက်ကိုလိုက်ပြီးတော့ tủ သမီးကိုကိုလိုကဲလတ်လုတ်တဲ့ကောင်းတွေကို ng ောက်တယ်နောက်ခမ်းမှာတော့ထုံကြီးကပါတန်စီသွားပြီးတော့ tủ မှာအခုလိုခလေးတွေရှိနေတာဘလောက်ပြောစရာကောင်းကြောင်းပြောနေတယ်အဖေမဟုတ်ပေမဲ့ကိုဆောင်နဲ့လိုပေါ့အဲ့ဒီနောက်အီမာရဲ့ပထမဆုံးအဒရာဆောင်ရိုက်တာလိုက်သွားပြီးတော့ monitor မှာပေါ်နေတဲ့သူသားလေးကိုကြည့်ပြီးတော့ပီတိတွေဖြာနေတယ်အဲ့နောက်ပန်းချန်နဲ့သွားပြီးတော့ခလေးတွေကစားနေတာကြည့်ပါတယ်အီမာက tủ လုံနိုင်ပါမလားလို့ပြောတော့ထုံကြီးကမင်းကမိခင်ကောင်းတယောက်ဖြစ်လာမှာပါလို့ပြောလိုက်တယ် အိမ်ပြန်တော့ကလေးတယောက်ရဲ့ profile ကိုကြည့်ပြီးတော့ surprise ဖြစ်သွားပါတယ်။စောင်းရှောက်ရဲ့ center ကိုသွားတော့လေတူသားရဲ့ဝေကိုတွေ့တယ်။ပထမတော့တူသားနာကပ်ဖို့တွန်းဆုံနေပေမဲ့ဒေါက်တာကသူ့ကိုအားပေးတော့တူသားလေးရဲ့ဇကားတခုမှမပြောဘဲနဲ့အချိန်ဖြုံးလိုက်ပါပဲ။ဆရာဝန်ကသူ့ကိုကျေးဇူးတင်ကြောင်းပြောပြီးတော့ဒါလေးကရေဝေအတွက်လုံလောက်ပါပြီလို့ပြောတယ်။အဲနောက်ထုံကြီးကနောက်ထပ်သူ့ကလေးတယောက်ကိုတွေ့ဖို့ hotel တစ်ခုကိုသွားပါတယ်။အဲ့မှာလူတွေအများကြီးကလူတယောက်ဇကားပြောတာနားထောင်ဖို့စုဝေးနေပါတယ်။အဲ့မှာသူ့ကိုသိကျင်ကြတဲ့သူ့ကလေးတရား142ယောက်စလုံးနဲ့သူကအတူတူရှိနေတယ်ဆိုတာသဘောပေါက်သွားတယ်။ထုံကြီးကမတ်တက်ရက်ပြီးတော့ပပလက်ကိုကြည့်လိုက်တော့ရှင်းနေကတတိယပြုံမီသွားပြီးတော့အခု အဲ့ဒ so so no <Wow. S 2> ီမှာထုံကြီးကကလေးတွေအလုံးကို Starbucks ကို share ရတဲ့ကိစ္စကဘာဖြစ်လာလာသူတို့အနေနဲ့အခုလိုညီကိုမောင်နှမတွေအချင်းချင်း share တွဲကြတာဝမ်းသာတဲ့နယ်လို့ပြောပါတယ်တွေ့ဆုံပွဲပြီးတော့ခင်သူစားကသူ့ကိုမှတ်မိသွားပြီးတော့လိုက်ခေါ်တယ်အဲ့ဒီမှာထုံကြီးက "तू ကရင်ွေရဲ့မွေးစားအဖေမို့လို့ဒီကိုလာတာဖြစ်ကြောင်냐လိုက်လဲ"ခင်မောင်အသက်ငယ်ကောင်လေးနဲ့တိုးကိုက်တို့ကလည်းသူ့ကိုမှတ်မိသွားပါတယ်သူတို့ရဲ့ဇကားခဏလို့ပြောပြီးတော့ထုံကြီးလည်းထွက်သွားတယ်အပြင်ဘက်မှာဘားတင်ကသူ့နားရောက်လာပြီးတော့သူ့ကလေးတွေကိုလိုက်ကြည့်တာရပ်ဖို့ပြောတယ်ဒါပေမဲ့ထုံကြီးကတော့သူ့ဘဝမှာဒါလေးလှုပ်တာကပဲမှန်ကန်တယ်လို့ခံစားရအောင်ပြန်ပြောပါတယ် သူတို့ပြေ र ह र ह ာနေတာတွေကိုထုံက well well. we well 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 well. well ြီးရဲ့ကလေးတယ well ောက်ကကြားတော့တယ်ဆိုတော့သူတို့နှစ်ယောက်မသိကြပါဘူးအဲဒီအောင်တော့ထုံကြီးကိုသူ့အကျွေးရှင်တွေကတိုက်ခိုက်တာကြုံရတယ်ထုံကြီးကအကျွေးဆက်ပမဲ့ဆိုပြီးတော့သူတို့ကိုဂရိပေးလိုက်ရပါတယ်အဲဒီနောက်သူ့ပေါ်တာတယောက်စီကိုပတ်စံချင်းနေတော့သူ့အိမ်ထဲကိုတယောက်ယောက်ဝင်လာတဲ့အတန်ကိုကြားလိုက်တယ်အဲဒီနောက်မှာသူ့ကိုယ်သူဘေးကြီးလို့မိတ်ဆက်လာတဲ့သူသားတယောက်ကိုတွေ့လိုက်ရပြီးတော့သူလည်းအံ့အံ့တင်သွားပါတယ်ဘေးကြီးကထုံကြီးကိုပြောတာကြားပြီးတော့လိုက်လာတဲ့ဖြစ်ကြောင်နဲ့ဒါပေမဲ့တခြားကလေးတွေကိုထုံကြီးကဘသူဆိုတာသိဖို့ပြောမှမဟုတ်ကြောင်ပြောပါတယ်အဲဒီနောက်တော့သူတို့နှစ်ယောက် Starbucks ရဲ့ကလေးများခီးစင်လေးမှာရောက်နေတာကိုတွေ့ရတယ်အဲဒီမှာထုံကြီးနဲ့သူတို့နှစ်ယောက်အတူအချင်းဖြုံးလိုက်ပါတယ် နောက်ရမှာထုံကြီးကယဝေကိုကမ့်စီခေါ်လာပြီးတော့သူ့ညီကိုတွေနဲ့အတူနေထွက်လာတာကြည်ကြတယ်စင်တာပြောင်းတော့ထုံကြီးကသူကယဝေရဲ့အဖေဖြစ်ကြောင်းဝန်ခံလိုက်ပါတယ်ဒါကြောင့်မလို့သူတို့မကြခဏတွေ့နိုင်တော့မှာပါနောက်ခန်းမှာတော့ထုံကြီးကအီမာကိုသူ့မိသားစုနဲ့မိတ်ဆက်ပေးပါတယ်သူ့မိသားစုကလည်းထုံကြီးကဘလောက်ကောင်းတဲ့သူဆိုတော့ကိုကိုငှရှင်ကိုချင်ပါတယ်သူ့မိမမသေးခင်ကလည်းသူ့မိကို Venice မြို့လေးစီကိုလိုက်ပို့ပေးသေးတယ်အဲ့ဒီခါမှာထုံကြီးကသူ့ပဇန်တွေကိုသူ့မိသားစုအတွေ့အတုံးချလိုက်ရတဲ့ဖြစ်ကြောင်းအီမာနားလည်သွားပါတယ် အဲဒီနောက်တော့အထုံကြီးနဲ့ဘတ်တင်တို့တွေ့နေကြရတော့မြင်ရပါဗတ်တင်ကသူ့ကလေးတွေနဲ့အတူအချင်းဖြုံးခဲ့တဲ့ trip လေးအကြောင်းပါတဲ့သတင်းစာကိုပြတယ်ဒီကိစ္စက CNN, Fox နဲ့ BBC တို့ကတောင်စိတ်ဝင်စားနေကြတဲ့အကြောင်းဒါကတိုက်တော့မဆိုးလှတဲ့အကြောင်းနဲ့တူဘက်ကလည်းသူ့စပန်းကိုစေကမ်းဘက်ကနေအလွန်အကျွံအသုံးချတယ်ဆိုပြီးတော့ပြန်တရားဆွဲနိုင်ကြအခုလိုအလူရှင်နဲ့ကလေးတွေအားရှုပ်ထွေးမှုတွေဖြစ်လာတာသူ့နာမည်ကိုတေချာမဝက်ထားနိုင်တဲ့စေကမ်းရဲ့အပြစ်ဖြစ်တဲ့အကြောင်းအဲဒီတရားဆွဲမှုမှာတောင်အနိုင်ရခဲ့ရင်ပတ်စံအကြီးရမှာမလို့သူ့အကြွေးကိစ္စတွေအကုန်လုံးပြေလည်သွားနိုင်ကြတယ်ပြောခဲ့ပါဗျ။အဲဒီနောက်သူ့ဖေနဲ့သူ့အကြွေးတွေကြောင့်တိုက်ခိုက်ခံရတယ်ဆိုတာသိလာတယ်ဒါ ထုံကြီးလည်းရွေးစရာမရှိတော့ပဲနဲ့ဘတ်တင်ပြတ်သူလိုပြန်တရားဆွဲလိုက်တယ်။တရားရုံးဆိုင်ရတဲ့နေ့မှာတရားယုံကထုံကြီးရဲ့တံပြန်တရားဆွဲမှုကိုပို့ပြီးတော့အရေးပေးခဲ့ပါတယ်။ဒါကြောင့်မလို့သူအခြားလက်ကိုဖုံးကွယ်ဖို့နဲ့ဒေါ်လာ3000ပို့ဖြစ်လာတယ်။အင်တာဗျူးမှာထုံကြီးရဲ့ကလေးတစ်ယောက်ကသူ့ကိုစိတ်မဆိုးချောင်းအခုလိုသူတို့ကဘဝတစ်ခုပေးလိုက်တာကိုပဲဝန်တာကြောင့်ပြောပါရတယ်။အဲဒီနောက်ထုံကြီးကသူ့အចောင်းကိုလူတို့ကိုဖွင့်ဟလိုက်ရင်ပတ်စံတွေဆုံရှုံမလာလို့ဘတ်တင်ကိုမေးတော့ဘတ်တင်ကဟုတ်တယ်လို့ဖြစ်တယ်။အဲဒီနောက်မှာထုံကြီးကသူ့အဖြစ်ကိုသူက Starbucks ဖြစ်ကြောင်းဝန်ခံပြီးတော့ဘာလို့တင့်လဲလို့မေးလိုက်ပါတယ်။သူ့အဖြစ်ကကလေးတွေအကုံလုံးကိုသူ့မှာအကျွေးတင်နေကြတာကဝန်ခံလိုက် ဒါပေမဲ့သူ့အဖေကအသားဆန်ကသူ့ရဲ့အစုအဝေးကိုပေးပြီးတော့အမှန်ကန်တာလို့ထပ်ပြောပါဗျ။အဲဒီနောက်မှာထုံကြီးကဆိုရှယ်မီဒီယာမှာသူက Starbucks ဖြစ်ကြောင်းပို့တင်လိုက်တယ်။နောက်ခမ်းမှာအီမာကသူ့သားလေးကိုဆေးရုံမှာမှုဝေးလိုက်တယ်တော့ကိုတွေ့ရပါဗျ။နောက်မနက်မှာသူနာပြိုးကထုံကြီးမိသားစုကအပြေမှာစောင့်နေတယ်လို့ပြောလာတယ်။အဲဒီမှာသူ့အဖေသူ့ကိုနဲ့သူ့ကလေးတွေအကုန်လုံးကိုတွေ့လိုက်တော့ surprise ဖြစ်သွားပါဗျ။သူတို့အလုံးကထုံကြီးကိုဝိုင်းဖက်ပြီးတော့ congress <laughs> လုပ်ကြတယ်။ အဲ့နောက်မှထုံကြီးကသူက Starbucks ဖြစ်ကြအောင်အိမ်မကဝင်ခိုင်းလိုက်ပါတယ်။အိမ်မကစိတ်ပြတ်သွားတော့ထုံကြီးကသူ့သားလေးအတွက်မှန်ကန်တာတွေလုံးမှာဖြစ်တယ်လို့အချားတော်သူ့ရဲ့ကလေး933ရောက်အတွက်လဲအတူတူပဲလို့ပြောပါတယ်။ပြီးတော့အိမ်မကိုအယမ်းချစ်တာမလို့လက်ထက်ချင်တဲ့အကြောင်းပြောတယ်။နောက်ဆုံးမှအိမ်မလဲအဖြစ်မှန်ကိုလက်ခံသွားပြီးတော့သူ့သားလေးကိုအချားမောင်နှမတွေဆီပြလိုက်ပါတယ်။အဲ့နောက်မှထုံကြီးကိုသူ့ကလေးတွေနဲ့တယောက်ချင်းတွဲပြီးတော့အချိန်ဖြုန်းနေတာကိုတွေ့ရတယ်။ဇက်ကားကတော့အကြောင်းကိုကေတာတိပြီးတော့သင်းစွန်နေတဲ့ကောင်လေးကိုသူ့ရဲ့မောင်နှမတွေကကြည့်နေကြရင်နဲ့ကိုထုံကြီးရဲ့အလှူဒါနမျိုးစစ်ချမှုကနေစတင်လာတဲ့ကဘာအိမ်မဆုံးမိသားစုကြီးအကြောင်းကနေပြီးဆုံးသွားခဲ့ပါတယ်ခ အစောင်းနေလားစိမေမှုဒရိုက်ပေးတဲ့များအလုံးကိုကျွန်တော်ကအထူးပဲကျေးဇူးတင်ရှိပါတယ်